ဆိုရင်နိုင်ငံတော်ဝမ်းမှာရွေးကောက်ပွဲအတွက်မဲပေးမှုတွေစတင်နေပါတယ်။ရန်ကုန်တိုင်းစစ်ကြီးခနောက်တို့မြို့နယ်မှာသတင်းတောင်းရရှိနေတဲ့ DVB သတင်းတော့ကိုတိုက်စင်ကိုတိုက်ရိုက်ဆွဲနေမြင်များကြီးမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ကိုတိုက်စင်အခုရောက်နေတဲ့နေရာကမဲယုံရဲ့အခြေအနေကိုအရင်ဆုံးပြောပြပေးပါဦးခင်ဗျာ။ဟုတ်ကဲ့ဗျာကျွန်တော်အခုရောက်နေတဲ့နေရာကဒီစစ်ကြီးခနောက်တို့မဲဆန္ဒနယ်တစ်ဖြစ်ပါတယ်။အဲ့ဒီမဲဆန္ဒနယ်တစ်တန်းမှာကျွန်တော်တို့မဲယုံပေါင်း19ခုရှိတယ်ပေါ့နော်။အခုဆိုကျွန်တော်ရောက်ရှိန
I will draw the minute, well, I'm not telling you, may only stop when they got the map papers of your the map payment today. I'll be yawning up, like, yeah. Not to check out what not to know. The state you can't do my methanane and a cushy there, yeah. The methanane at 10 nibble, no, I don't methanane at 10 nibble, I don't know, may you bought those and I will see about it. I don't know, not to check out what I do my Yakwa Abiso and Yakwa Gugushi about it. May pay nine as you say, I don't know, the other also, eh? Not down, chow down, Joe, she, I don't see about it, yeah. Okay.ဒီနေ့မြန်မာလေးဘယ်လိုတွေကအဓိကရှင်းပြိုင်ကြမလို့သိရလဲခင်ဗျဟုတ်ကဲ့ဗျာဒီနေ့မြန်မာဒီနိုင်ငံရေးပါတီခုနှစ်ခုရှိပါတယ်ခင်ဗျအဲ့ဒါကတော့ကျွန်တော်ဒီတတိပုဂ္ဂလအနေနဲ့ပေါ့နော်ဝင်ရောက်ရှင်းပြိုင်သူနှစ်ဦးရယ်နောက်ပါတီတွေကတော့ကျွန်တော်ဒီအမျိုးသားတွတ်တက်ရေးပါတီရယ်တာဝန်ဓမ္မဖွံ့ဖြိုးတွတ်တက်ရေးပါတီရယ်တပ်ဆညာပါတီရယ်နောက်ပါတီကြီးနှစ်ခုရှိတဲ့ကျွန်တော်တို့ဒီ USDP နဲ့ NLD ပါတီတွေပဲဖြစ်ပါတယ်ခင်ဗျအဲ့ဒီမှာပေါ့နော်ကျွန်တော်ဒီ USDP ပါဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ဒီလွတ်တော်အမတ်နေအနေနဲ့ဆိုရင်300ဝန်းကျင်ကကိုကျွန်တော်တွေ့ရပါတယ် NLD ဆိုလို့ရှိရင်ကျွန်တော်တို့အမတ်နေက400ဝန်းပြိုင်ပါခင်ဗျအဲ့တော့ဒီ USDP ပါဆိုလို့ရှိရင်ကျွန်တော်တို့ဒီတိုင်းဒေသကြီးလွတ်တော်ရဲ့နောက်နှစ်ခုကတော့ကျွန်တော်တို့ဒီအမျိုးသားလွတ်တော်နဲ့ပြည်သူလွတ်တော်အတွက်ဝင်ပြီးတော့ပြိုင်တာပေါ့နော်ကျွန်တော်တို့ဒီ NLD ကတော့ဒီတိုင်းမဲဆန္ဒနဲ့တင်းနှစ်မှာပါတဲ့အတွက်ကြောင့်ဒီမဲဆန္ဒနဲ့တင်းနှစ်အတွက်တိုင်းဟိုမဲဆန္ဒနဲ့တင်းနှစ်အတွက်တိုင်းလွတ်တော်ပေါ့နော်တိုင်းလွတ်တော်နှစ်ဦးရဲ့နောက်တစ်ခုကတော့ကျွန်တော်ဒီအမျိုးသားလွတ်တော်နဲ့ပြည်သူလွတ်တော်ဆိုပြီးတော့ဝင်ရောက်ပြိုင်တာပါဗျ။အဲ့ဒီမှာမှာတော့ကျွန်တော်ပြန်ပြီးတော့ကြည့်တဲ့အခါမှာ USDP ဆိုလို့ရှိရင်လက်ရှိလွတ်တော်အမတ်ဖြစ်နေတဲ့ဒေါက်တာခရစ်ရှူကဝင်ရောက်ရှင်းပြိုင်တာမျိုးတွေ့ရသလို NLD မှာဆိုလို့ရှိရင်လည်းကျွန်တော်လက်ရှိလွတ်တော်အမတ်ဖြစ်နေတဲ့ကျွန်တော်ဒေါ်စန္ဒာဘင်းကလည်းဝင်ရောက်ရှင်းပြိုင်တာကိုတွေ့ရပါတယ်ခင်ဗျ။ဟုတ်ကဲ့ဒီမယုံမှာတခြားထူးခြားတာတွေရောဘာတွေရှိနေလဲခင်ဗျပြောပြပါအောင်။မယုံမှာလက်ရှိဖြစ်နေတာတော့ထူးခြားမှုတော့မရှိပါဘူးခင်ဗျ။နောက်တစ်ချက်ပေါ့နော်ကျွန်တော်ဒီမဲပေးလာတဲ့လူတွေလည်းကျွန်တော်နည်းနည်းလေးစကားပြောကြည့်ပါတယ်။ဒီမဲပေးတာနဲ့ပတ်သက်လို့ပေါ့နော်လွတ်လပ်မှုရှိရလားလို့ကျွန်တော်မေးကြမှာလွတ်လပ်မှုရှိရလို့တော့ပြောကြပါခင်ဗျာနောက်တစ်ချက်ကဒီကျွန်တော်တို့ဒီမဲစင်းထုတဲ့နေရာပါပေါ့နော်ကိုပေးလိုက်တဲ့မဲပယ်မဲမဖြစ်ဖို့အတွက်ဒီမဲစင်းနဲ့ပတ်သက်လို့ပေါ့နော်ဘယ်လောက်ဒီအဝဲနဲ့ရှိတယ်ဆိုတော့ကျွန်တော်မေးကြည့်တဲ့အခါမှာတော်တော်များများလဲဒီအဝဲနဲ့ရှိတာကိုတွေ့ရပါခင်ဗျာဒါကကျွန်တော်တို့ဟိုကိုထက်လိုက်တဲ့မဲလေးပယ်မဲမဖြစ်သွားဖို့အတွက်ကိုတော်တော်လေးအရေးပါတဲ့ကိစ္စပါဒါကြောင့်မို့မဲထည့်တော့မယ်ဆိုရင်မဲစင်းမှာမဲရုံမှုဒါမဲ့ပါတာမပါတာတစ်ချက်ရဲ့နောက်တစ်ချက်ဒီမဲကပေါ့နော်ဆုံးထင်းနေရှိနေလားပြင်းနေလားဒါမျိုးလေးရာစာပေါ့နော်ဂရုစိုက်ကြည့်တာမျိုးလို့ကျွန်တော်တို့တွေးနေရပါခင်ဗျာဒါကောင်းတဲ့အချက်လို့ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးပါကိုတိုက်စင်